ဆိုင်ရတာမဝေးဘူးပဲဒါပေမဲ့ချင်းနေရတခုကကျွန်တော်ဇန်ညိုနဲ့ကဟာကိုပြင်ရရင်သဘင်မပြတ်ဘူးဆိုရင်ကျွန်တော်သူ့ယူမှာမဟုတ်ဘူးအဲ့ဒါလည်းချင်းနေတယ်သဘင်ကိုတန်ဖိုးထားတဲ့မိမတွေတကတော့ရှင်ထဲမှာထိခိုက်မြောက်မှန်ပဲပြီးတဲ့ခါကျတော့ပေါ့နော်ဒီတကယ်ဆုံးရှုံးမှုတွေဥမာယောက်ျားတယောက်ကိုဆုံးရှုံးမှုတွေမိမချစ်သူပဲဖြစ်ဖြစ်လင်ပဲဖြစ်ဖြစ်ဆုံးရှုံးမှုတွ
တခုတ်တရားကိုစတင်ပြစ်တာကတခုတ်တရားဇာခိုင်းပုံအဲ့ဒီဝတ္ထုအဲ့ဒီဝတ္ထုက2012မှာတခါဝယ်တယ်ပြီးတော့3နှစ်ပြည့်သွားတဲ့ခါကျတော့တက်တန်းကကုန်သွားတာပေါ့နော်ကုန်သွားတဲ့ခါကျအဲ့ပတ်စံဆုံးတယ်2015မှာတခါထပ်ဝယ်တယ်တက်တန်းထပ်ကုန်တယ်ဘာလို့ဆိုတော့အဲ့ဒီဇာခိုင်းကိုဇန်ကျုံးရေးတဲ့စိတ်တိုင်းမကြောက်ဘူးကိုစိတ်တိုင်းမကြားတဲ့အရာကိုပေးသက်ကိုပြစင်တော့ပတ်စံမဲ့ဆုံးခံလိုက်တယ်လေအဲ့နောက်ဆုံးတခေါက်ဝယ်တဲ့အချိန်မှာတော့ဆာရေးဆရာပေါ့နော်ဆရာပြားစစ်တီကို request ထုတ်တာပေါ့နော်ကျွန်တော်နှစ်ခါဝယ်ပြီးသွားပြီကျွန်တော်ဇာကြုံးမကြိုက်လို့မရိုက်ဖြစ်တာပါဆရာဝတ္ထုကိုဇာကောင်းဖြစ်တယ်ဆိုတာကျွန်တော်နားလေပေါ့နော်အဲ့ဒါကိုကျွန်တော်ဒီတစ်ခါတော့ပေါ့နော်တကြိမ်ရိုက်ကူးမပေးပါဆိုတော့တဲ့သူပေးတဲ့အချိန်မှာဒီဇာကြုံးကိုကျွန်တော်10လ17လလောက်ရေးခဲ့ရတယ်ရေးလိုက်မကြိုက်လိုက်ဖျက်လိုက်ရေးတဲ့ပြပြပြတယ်ဒါတော့မှနော်ဒီဇာကြုံးရေးတဲ့အချိန်မှာကျွန်တော်အဲ့10လ17လဆိုတော့အားနေတာဘာလို့မှမရှိဘူးအဲ့ဒီအချိန်မှာရေးတဲ့ဇာကြုံးအဲ့လောက်ကိုအချိန်ပေးပြီးတော့ဒီကားကြီးကကျွန်တော်လုတ်ထားခဲ့ရတာပေါ့နော်ပြီးရက်ကကြတော့ကျွန်တော်ရဲ့ယုံကြည်ချက်ပေါ့ဒီဝိထုသည်လူတိုင်းအောင်ကြိုက်လိုက်ဟာဒီကားကြီးတိုင်းမင်းသားတွေနှာခေါင်းရှုံတယ်ဒီကောဒီဘေးကြီးဘာကြီးလာပေးနေလဲပေါ့ပို့ဒီကဇက်ကောင်းဒါဇက်ကောင်းနေဒါကကျွန်တော်ယုံကြည်ချက်အဲ့ယုံကြည်ချက်ကိုကျွန်တော်အပြည့်မခံဘူးအဲ့ဒါကြောင့်မို့ကျွန်တော်ဒါကို3ငါတိတိပြန်ဝယ်တယ်ကျွန်တော်17လရေးတဲ့အချိန်မှာတော့ကျွန်တော်စိတ်ကျဉ်တဲ့လောက်တဲ့ပေါ့နော်ဇန်ကျုံးတစ်ခုထွက်လာတယ်အဲ့အချိန်ကျတော့မှဒါကိုစရိုက်တာအဲ့အချိန်မှာပဲဒီဝိထုရဲ့မူရင်းနာမည်ကချစ်သက်တေတီဆရာပြားစစ်တီရဲ့ချစ်သက်တေတီဒါပေမဲ့ကျွန်တော်ကအကြောင်းနဲ့ကျွန်တော်ဒါကိုကျွန်တော်ကတခုတ်တရားလုပ်ခဲ့ရလေအားကြောင့်မကျွန်တော်တခုတ်တရားလို့နာမည်ပေးတာပြီးတဲ့အခါကျတော့ဒီကားထဲမှာပါတဲ့နန်းသက်ထားနိုင်ဆိုတဲ့ကောင်မလေးရလေသူ့ရဲ့ဒီကောင်လေးပေါ်မှာတကယ်တခုတ်တရားရှိခဲ့တဲ့အချစ်အားကြောင့်မကျွန်တော်တခုတ်တရားဆိုတဲ့နာမည်လေးကိုယူလိုက်တာမောင်မင်းကြီးမဟုတ်အောင်ပါရမီကေအဓိကတော့ပေါ့နော်ပြောလိုက်ရင်ပေါ်သွားမှာပေါ့အဓိကတော့ဇက်ကောင်းတစ်ခုဖြစ်နေလို့ဇက်ကောင်းတစ်ခုဖြစ်နေတဲ့အတွက်ပြီးတဲ့ခါကျတော့ပေါ့နော်ကျွန်တော်ရိုက်ချိန်နဲ့ပေါ့နော်ပုံသဏ္ဍာန်တစ်ခုကိုအစ်စ်တစ်ခုကိုကျွန်တော်ဇန်ကျုံးမှာလုံးပြလို့ရတဲ့အတွက်ကျွန်တော်ဒီဝိထုကိုကျွန်တော်လုပ်တာပေါ့ကြိုက်တာပေါ့တထားတော့ဒါကိုဝိုက်ဆတ်ဂျီရယ်ကမိုးဝဲလားဟုတ်တယ်စားရယ်ကတော့မိုးဝဲကိုပဲဒါပေမဲ့ချင်းစီတာတစ်ခုကကျွန်တော်ဇန်ကျုံးနဲ့ဟာကိုပြင်ရရင်သဘေမပြတ်ဘူးဆိုရင်ကျွန်တော်သူ့ကိုယူမှာမဟုတ်ဘူးအဲ့ဒါလည်းကျင်းသေးတယ်ဘာလို့ဆိုတော့ကျွန်တော်ဆုံးဖြတ်ချက်ထားတယ်ကျွန်တော်ကိုရိုင်ကဒါကြီးကိုယုံကြည်ချက်တစ်ခုနဲ့လုပ်တယ်ပြီးရက်ကအချိန်ပေးပြီးသွားတဲ့အချိန်မှာကျွန်တော်မပြင်ဘူးဟောကျွန်တော်ပြက်လုံးထဲမှာဒီစမင်ဖြတ်ဖို့ကျွန်တော်စဉ်းစားတယ်ကျွန်တော်သိတာတော့ပြဿနာပေါ့နော်မင်းသမီးတယောက်ကိုငားဖို့တော့ပြဿနာရှိတယ်ဘယ်မင်းသမီးကလက်ခံမလဲဆိုတော့အချက်တွေကိုတွေးတယ်ဒါပေမဲ့ကျွန်တော်အဲ့ဒီအချိန်မှာကဖြတ်ကိုဖြတ်တဲ့နယ်ထင်လို့ရေးထားတဲ့အတွက်ကျွန်တော်လည်းရှော့မှာမဟုတ်ဘူးလေဒါပေမဲ့မွေးနဲ့တွေးတဲ့အချိန်မှာကျွန်တော်ကစမင်ဖြတ်တဲ့ကိစ္စကအဲ့လောက်ကြီးကျွန်တော်တို့နှစ်ယောက်ကြားမှာပြောစရာမရှိပါဘူးကျင်းသေးတာတစ်ခုကတော့စပင်းကိုတံပိုးထားတဲ့မိန်းမတွေတက်ကတော့ရင်ထဲမှာထိခိုက်မြောက်အမှန်ပဲပြီးတဲ့ခါကျတော့ပေါ့နော်ဒီတကယ်ဆုံးရှုံးမှုတဲ့ဥမာယောက်ျားတယောက်ကိုဆုံးရှုံးမှုတဲ့မိန်းမချစ်သူပဲဖြစ်ဖြစ်လင်မဲဖြစ်ဖြစ်ဆုံးရှုံးမှုတဲ့မိန်းမတယောက်ကအဲ့ခါကျကျိုးကျင်းနေနားလေဒီကတော့ပေါ့နော်ကျွန်တော်တို့ကို10ရက်ပေါ့နော်10ရက်တိတိကျွန်တော်တနေ့ကုန်ပေါ့နော်ဒီဇန်ကျုံးမှာပါရဲ့ dry train ကျွန်တော်လုပ်ပေးတာပေါ့နော်ကျွန်တော် character ဝင်အောင်ပေါ့ဘာလို့ဆိုထက်ထတုံးဆိုဥပမာဆိုရင်အဲ့မှာ तू ကမျက်လုံးက pick up line ငိုရိုင်းပါလေပေါ့နော်သူရဲ့ over ဖြစ်နေတဲ့ဟိုဟာတွေပေါ့เนาะကျွန်တော်အနည်းဆုံးတော့ရအောင် short ချပေးနိုင်ခဲ့တယ်လို့ထင်တယ်အဓိကသူ့ကိုကျွန်တော်ကရိုက်မယ်ဆိုရင် तू အရင်ရိုက်ခဲ့တဲ့ तू လုပ်တဲ့လုပ်တွေကိုကျွန်တော်ပြန်ကြည့်ရတယ် तू ကဘယ်လိုဇာတ်ရိုက်ရှိတယ်ဘာတွေမှာကျွန်တော်နဲ့မကြိုက်တာလဲဘာတွေကိုကျွန်တော်ပြင်ရမလဲကျွန်တော် character ဝင်အောင် तू ဘယ်လိုလုပ်ရမလဲဆိုတဲ့ပုံမှာစဉ်းစားပြီးတော့မှသာ तू ကိုကျွန်တော်ကမ်းလှမ်းတာဟုတ်တယ်ဟုတ်ကဲ့ကျွန်တော်တက်တဲ့အတာဆက်ပြောကြတော့ तू စဉ်းစား choice လား why choice မဟုတ်ဘူးအရာအားလုံးကကျွန်တော် choice ပဲဘာလို့ဆိုကျွန်တော် choice မဟုတ်ရင်ကျွန်တော်မရိုက်ဘူးဘာလို့ producer choice လုပ်လို့ရတယ်ကျွန်တော်တို့ကျွန်တော်ဟိုတရုတ်ဆောင် choice လို့တဲ့ဟာကြတော့ producer လည်းမဆိုင်ဘူးလို့ကျွန်တော်ထင်တယ်ဘာလို့ producer လည်းဒီပေါ်မှာပတ်သက်မှုမရှိဘူးဘာလို့ကျွန်တော်နဲ့အရင်ရင်းနေတယ်ကျွန်တော်နဲ့အရင်ကားအောင်များတာတွေလုပ်လာတယ်ဆိုတော့ဟိုတော့နားနေမှုရှိတာပေါ့နော်ဥပမာဆိုရင်သူများတွေ6ရက်လောက်အဲ့ဒီအချိန်မှာ6ရက်တကားလောက်ရိုက်နေတဲ့အချိန်မှာဒီက18ရက်18ကျူတောက်ရိုက်ခဲ့ရတာလေကျွန်တော်တို့ကနောက်ပါကြတော့ point 6 interview မှာပြောဝေးပေါ်မှာအကျိုးရှိရယ်ဆိုတာဒီကအကျိုးသက်ဆက်မှာတော့ကျွန်တော်အနေနဲ့တော့အဲ့လိုတော့မရည်စူးပေါ့နော်ဒါပေမဲ့သူ့အနေနဲ့ပေါ့လုံရင် तू မျှော်မှန်းလို့ရမယ်ဒါတော့ကျင်းစီရယ်လေ
အရေးကြီးတဲ့အချက်ကကျွန်တော်တို့လောလောဆယ်မှာပြည်သက်ဒီကောင်ကိုလက်ခံဖို့တည့်ချက်ကဒါလောလောဆယ်မှာ၁၀ရင်းနေကျွန်တော်ရင်ဆိုင်မဲ့ကိစ္စကကြီးတဲ့ပြည်သက်တွေဒီကျင့်တတ်အားရမယ်လက်ခံမယ်အောင်မြင်မှုအရေးကြီးတယ်ပြီးတဲ့အခါကျရင်ဒါတော့မှသာလင်းပေါ့နော်သူပေါ့အခုလူပြောပြနေသူရန်ကောင်းတဲ့အကယ်ဒမီရရမြောက်ဆိုတော့နောက်ရင်ဆိုင်မဲ့ကိစ္စပေါ့ဟိုကျွန်တော်ကတော့ဘယ်လိုပြောပဲပြောလေသူအရန်ကြိုးစားထားတယ်သူ့ဘဝမှာတော်တော်လေးကိုလှုပ်ထားတဲ့ကားလို့ပဲကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါကိုဝိုင်းကုန်ထားတဲ့တထားဝိုင်းကောင်ကပါဆန့်ဘယ်လောက်ကြီးဖြစ်တယ်လို့ပြောလို့ရတယ်အမှန်တိုင်းပြောတာ 90% လောက်ဖြစ်တယ်အရင်မွေးကိုရရင်ကျွန်တော်အများကြီး 65 70 အဲ့လောက်ပဲเนาะအခုက 90% လောက်ဒီသူပေါ့เนาะစိတ်ကိုတော်တော်ဒီကောင်းမှာတော်တော်နစ်ထားတာပါစိတ်ဓာတ်ကလေ RNA ဝဓာတ်တို့ပေါ့เนาะကျွန်တော်ကားကြီးခြိုက်တဲ့ပြည်သက်တွေရင်မှတ်ထဲရဓာတ်တို့အဲ့လိုကားမျိုးခြိုက်တဲ့ပြည်သက်တွေအတွက်အဲ့လိုမူမျိုးရမယ်ဒါပေမဲ့အဲ့ဒီပုံသဏ္ဍာန်နဲ့မတူတဲ့ပုံသဏ္ဍာန်ခွဲတစ်ခုကိုသူတို့တွေးရမှာပါဒါတော့ချိန်သေးပါတယ်โอเคကျွန်တော်တို့တွေပေါ့เนาะကျွန်တော်တွေလုံနိုင်တယ်တော့ကျွန်တော်တို့တွေတော်တော်လေးကိုကြိုးစားထားတဲ့ကားတကားပါအဲ့ဒါကြောင့်ကျွန်တော်တို့ကားလေးကိုလာကြည့်ပြီးတော့အားပေးပေးပါဝေဖန်ပေးပါလို့ပဲကျွန်တော်ဒီကနေ့ဖိတ်ခေါ်ခြင်းပါ